င်္ဂလာပါခင်ဗျာ MCN သတင်းဌာနကအစီအစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေထဲကမြန်မာအစီအစဉ်ကကျေစွပါရစေ။ဒီအစီအစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေထဲကထိတ်တန့်ရောက်သတင်းတွေကိုထုံထုံတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့2018ခုနှစ်ဒီဇင်ဘာလ17ရက်နေ့နေ့လယ်ပိုင်းအချိန်အထိနောက်ဆုံးရရှိထားတဲ့ကမ္ဘာသတင်းမီဒီယာအသီးသီးမှာဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေမှာဆိုရင်တော့မြန်မာနိုင်ငံကိုရောက်ရှိနေတဲ့အိန္ဒိယသမ္မတက AE policy ကိုတုံ့ပြန်မှုလှုံ့ဆော်သွားမဲ့သတင်းပြက်ကရက်ဆဲမှုကနဲ့မျိုးသမီးတွေတရုတ်နိုင်ငံဘက်ကိုလူကုန်ကူးခံရမှုကိုရှော့ချနိုင်မဲ့အကြောင်းမူရင်စေဝါကုန်ကူတဲ့မြန်မာခုနှစ်ဦးကိုယူနန်အာဏာပိုင်တွေကဖမ်းဆီးလိုက်တဲ့တဲ့အခုဆက်လက်ပြီးမြန်မာနိုင်ငံနဲ့ပတ်သက်တဲ့ကမ္ဘာသတင်းမီဒီယာအသီးသီးမှထိတ်တန့်ကိုရောက်ရှိနေကြတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အခုပထမဆုံးအနေနဲ့မြန်မာနိုင်ငံကိုမနေ့ကဒီဇင်ဘာလ10ရက်နေ့ကစတင်ပြီးအလဲအပတ်ရောက်ရှိနေတဲ့အိန္ဒိယသမ္မတမစ္စတာရန်နတ်ကိုဘင်ဟာအိန္ဒိယရဲ့အရှိတောင်အာရှနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်မှုတုံ့ပြန်မဲ့အတီပေါ်လစီနဲ့အိန္ဒိချင်းဦးစားပေးမူဝါဒတွေကိုတုံ့ပြန်မှုရောက်ရှိလာတဲ့အိန္ဒိယရဲ့အဆင့်မြင့်ဆုံးပုဂ္ဂိုလ်ဖြစ်ပါတယ်။အိန္ဒိယရဲ့အတီပေါ်လစီဟာအာဆီယံနိုင်ငံတွေအတွင်းတရုတ်ရဲ့ဩဇာကြီးထွားလာမှုတွေကိုတံပြန်နိုင်မှုအတွက်ချမှတ်ထားတဲ့မူဝါဒဖြစ်ပါတယ်။သမ္မတကိုဘင်ဟာအတိပေါ်လစီနဲ့အိနေချင်းဦးစားပေးမူဝါဒတွေကိုတုံ့ပြန်ရေးဆက်လက်ဆောင်ရွက်လိမ့်မယ်လို့အိန္ဒိယဗဟိုပြည်ပရေးရာဝန်ကြီးဌာနအမေကထုတ်ပြန်ထားပါတယ်။သမ္မတကိုဘင်ဟာနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်သမ္မတဦးဝင်းမြင့်တို့နဲ့တီးကြားစီတွေ့ဆုံမှုရှိပြီးအာဇာနည်ပိမံချယ်ရီကာလီဖျားကြောင့်ဘုရင်ဘဟာဒူချားဆာဘာရဲ့အုတ်ဂူကိုတွားရောက်ဖို့ရှိပါတယ်။ဒါအပြင် Enterprise အိန္ဒိယကုန်စည်ပြပွဲကိုလည်းတက်ရောက်မှာဖြစ်ပါရခင်ဗျာ။မြန်မာနိုင်ငံမြောက်ပိုင်းမှာတနင်္ဂနွေလုံးအတိုင်းအတာနဲ့အပြစ်အခက်ရဆဲနိုင်မှုဟာရေရှည်တည်တံ့မဲ့ငြိမ်းချမ်းရေးကိုဖော်ဆောင်နိုင်အောင်မကအမျိုးသမီးနဲ့မိန်းကလေးငယ်တွေတရုတ်နိုင်ငံဘက်ကိုလူကုန်ကူးခံရမှုကိုလည်းရှော့ချနိုင်လိမ့်မယ်လို့သုတေသနတရကဖော်ပြထားပါတယ်။ကရှင်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကအမျိုးသမီး 9,500 ဟာတရုတ်နိုင်ငံဘက်ကိုရောင်းစားခံရပြီးအတင်းအကျပ်လက်ထပ်ခိုင်းတာ၊ကိုဝင်ဆောင်ခိုင်းတာတွေလှုံ့ဆော်ခံရတယ်လို့ဂျန်ဟော့ကင်း၊ဘလွန်ဘတ်ပြည်သူ့ဂျမ်းမာရေးကြောင့်နဲ့တိုင်းနိုင်ငံရှိကရှင်အမျိုးသမီးအဖွဲ့တို့ကပူးပေါင်းပြုလုပ်တဲ့အစင်ခံစာမှာဖော်ပြထားပါရယ်။ဆင်းရဲနွမ်းပါမှုတပ်မွေးဝမ်းကြောင့်လောက်ကင်ဖို့ခက်ခဲနေမှုတွေကြောင့်တရုတ်အမျိုးသားတွေနဲ့ငယ်ရွယ်တဲ့အမျိုးသမီးတွေကိုစစ်စင်လက်ထပ်ပေးမှုတွေကစီးပွားရေးထွက်ပေါက်တစ်ခုလို့ဖြစ်လာတယ်လို့အစင်ခံစာကဖော်ပြထားပါရယ်ခင်ဗျာ။တရုတ်နိုင်ငံယူနန်ပြည်နယ်အနောက်တောင်ပိုင်းကရဲတွေဟာမတဖာမင်း 66 ကီလိုဂရမ်နဲ့အတူမူရင်စေဝါကုံကူသူမြမ9ဦးကိုဖမ်းဆီးလိုက်ပါရယ်။နယ်စပ်မြို့ဖြစ်တဲ့လင်ကန်ကိုမူရင်စေဝါတဲဆောင်လာသူတွေရောက်လာလိမ့်မယ်လို့ရဲတွေကဒီဇင်ဘာလအစောပိုင်းမှာသတင်းရရှိခဲ့တာဖြစ်ပါရယ်။မူရင်စေဝါနိုင်နေရဲတွေကကာတစီတဲကနေမတဖာမင်းမူရင်စေဗျာတွေနဲ့မြန်မာနိုင်ငံကအမျိုးသား9ဦးကိုဖမ်းဆီးနိုင်ခဲ့တာဖြစ်ပါရယ်။ယူနန်ရဲတွေကစုံစမ်းစစ်ဆေးမှုတွေဆက်လက်လှုပ်ဆောင်နေဆဲဖြစ်ပါရယ်။နမဲဇိုနဲ့ကြော်ကြားတဲ့ချွေတတိကံနယ်မြေနဲ့ထိစပ်နေတဲ့ယူနန်ပြည်နယ်ဟာမွေးစေဝါရဲတရုတ်နိုင်ငံကိုခိုးသွင်းရအဓိကဝင်ပေါက်ဖြစ်နေပါရယ်ခင်ဗျာ။ချွေပြောင်းလို့သမားတွေကိုအချိန်ပိုအလုတ်ခိုင်းစေမှုတွေရှိနေတယ်လို့စုံစမ်းဖော်ထုတ်ခံရပြီးတဲ့နောက်မှာမလေးရှားအခြေဆိုင်လက်အိတ်ထုတ်လုပ်တဲ့ကုမ္ပဏီဖြစ်တဲ့ Dog Glad ကသူတို့စက်ရုံနဲ့အလုတ်သားအင်အားနဲ့အလုတ်ခွင်လက်ပတ်မှုတွေကိုစစ်စစ်မယ်လို့ကြေညာပေးပါရယ်။ဒီတိုင်နဲ့အမေရိကန်နိုင်ငံအပါအဝင်နိုင်ငံပေါင်း195နိုင်ငံကိုစေယုံတုံးနဲ့ရဘာလက်အိတ်တွေထုတ်လုပ်တင်ပို့နေတဲ့အဲ့ဒီကုမ္ပဏီမှာမြန်မာ၊နီပေါ်၊အိန္ဒိယ၊ဘင်္ဂလားဒေ့ရှ်နိုင်ငံတွေကရွှေပြောင်းလုပ်သား11,000ကျော်ရှိပါတယ်။အလုတ်သမားဥပဒေနဲ့စန့်ကျင်ပြီးတတ်မှတ်အလုတ်ချိန်နဲ့အချိန်ပိုအလုတ်ဆင်းနေရတာတွေရှိတယ်လို့အလုတ်သမားတွေကသွန်မစင် Writers Foundation ကိုပြောခဲ့တာဖြစ်ပါတယ်။ဒါပေမဲ့ Doglet Company ရဲ့ Manager Writer Lee Kim Min Yo ကအဲ့ဒီလိုအချိန်ပိုခိုင်းစင်နေတာတွေကိုမသိကြောင်းစုံစမ်းစစ်ဆေးမှုတွေလုပ်သွားမှာဖြစ်ကြောင်းပြောဆိုထားပါရခင်ဗျာ။ Indonesia အစိုးရပိုင်းဆောက်လုပ်ရေး Company Wijaya Kara Wika ကသူတို့ဟာနိုင်ငံ10နိုင်ငံမှာဖွံ့ဖြိုးရေးလုပ်ငန်းလှုပ်ဆောင်မှု contract ရရှိထားတယ်လို့ကြေညာလိုက်ပါတယ်။ Wika ကမြန်မာ၊မလေးရှား၊ Algeria ၊ Niger ၊ Nigeria ၊ Philippines ၊ Senegal ၊ Taiwan ၊အရှေ့တီမောအရက်စော်ပွားများပြည်တော်စုတွေမှာလန်ဒတာသမရနန်ဒော်အိမ်အားဆောက်လုပ်ရေးစတဲ့စီမံကိန်းတွေကိုဆောက်လုပ်ခွင့်ရထားတာဖြစ်ပါတယ်။မြန်မာနိုင်ငံမှာမအူပင်ဖျားပုံလမ်းမကြီးကိုပြန်လည်ပြုပြင်ဖို့ contract ရထားတယ်လို့ဝီကာရဲ့ကြေညာချက်မှာဖော်ပြထားပါတယ်။အခု2018ခုနှစ်အတွင်းမှာနိုင်ငံရဲ့ရှာကစီမံကိန်းတွေကိုတည်ချက်ဖို့လှုပ်သား963ဦးဆေးလုထားကြောင်းလာမယ့်2019ခုနှစ်မှာနောက်ထပ်လှုပ်သား3500ဆေးလုဖို့စီစဉ်ထားကြောင်းဝီကာရဲ့ဥက္ကဋ္ဌဒူမီယန္နာကပြောပါရခင်ဗျာ။ဒီကနေ့အတွက်ကမ္ဘာသတင်းတွေထဲကမြန်မာအစီအစဉ်ရဲ့နောက်ဆုံးတင်ဆက်ပေးမယ့်သတင်းကတော့မြန်မာနိုင်ငံမှာပထမဆုံးအကြိမ်အဖြစ်ဂျပန်ဘာသာဆရာဖြစ်တင်တဲ့ကိုစတင်ဖွင့်လှစ်လိုက်တဲ့သတင်းမှာ
ဒါဟာဂျပန်နိုင်ငံမှာအာရှကလူငယ်တွေလာရောက်လှုပ်လှုပ်ကန်နိုင်မှုဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေးရဲ့အစီအစဉ်ထက်ကတစိမ့်တစ်ပိုင်းဖြစ်ပါတယ်။ဂျပန်ဘာသာအထူးပြုကျောင်းသားတွေနဲ့ပုဂ္ဂိကဂျပန်ဘာသာသင်တန်းကဆရာတွေကိုအခုဒီဇင်ဘာလကစပြီးပထမတော့အပြည့်ရန်ကုန်နိုင်ငံခြားဘာသာတက္ကသိုလ်မှာစတင်သင်ကြားနေပြီလို့ဂျပန်ဖောင်ဒေးရှင်းကပြောပါတယ်။ဂျပန်အစိုးရကအထောက်ပံ့ပေးထားတဲ့ဂျပန်ဖောင်ဒေးရှင်းဟာနိုင်ငံတကာယဉ်ကျေးမှုဖလှယ်ရေးအစီအစဉ်အရအိန္ဒိယနဲ့ BNN ပြင်မြန်မာနိုင်ငံမှာတတိယမြောက်ဂျပန်ဘာသာဆရာဖြစ်တဲ့နံဖွင့်လှစ်တာဖြစ်ပါတယ်။2019ခုနှစ်တိုကျိုနိုင်ငံတကာညီလာခံမှာဝန်ကြီးချုပ်အာဘေကအာရှနိုင်ငံ၃နိုင်ငံမှာဂျပန်ဘာသာသင်ဆရာတွေကိုပြည်သူပြို့ထောင်မယ်လို့ပြောခဲ့ပြီးအခုအကောင့်ထဲပေါ်တာဖြစ်ပါရယ်ခင်ဗျာ။အမစင်ရတဲ့ဌာနကစီစဉ်တင်ဆက်ပေးနေတဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုရှုစားခဲ့ကြတာဖြစ်ပါတယ်။ဒီစီစဉ်မှာဆိုရင်တော့ကမ္ဘာသတင်းမီဒီယာတီတီမှာပေါ်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတွေထက်ကထိတ်တန့်ရောက်သတင်းတွေကိုထုံထုံတင်ဆက်ပေးနေတာပါ။ထို့လည်းမိသား MCN သတင်းဌာနရဲ့ရုပ်သံစီစဉ်တွေကို www.mcntv.biz နဲ့ Facebook လူမှုကွန်ရက်ဆမ်းမက်နာမှာဆိုရင်တော့ MCN TV News မီနဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်တယ်လို့ YouTube ဗီဒီယိုကွန်ရက်ပေါ်မှာလည်း MCN TV News Channel မီနဲ့ဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ်။ MCN သတင်းဌာနရဲ့ကမ္ဘာသတင်းတွေကမြန်မာအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရစေ။ကျွန်တော်ကတော့နေမင်းခါပါခင်ဗျာ။